ညီကိုမောင်နှမတို့အသိတော်ရဲ့ဝိပုကိုကိုယ်ချင်းနှစ်ရဲ့အဆုံးသက်အပိုင်းကိုရောက်နေတဲ့အချိန်မှာကောင်းကင်နဲ့ကဘာမြကြီးအပါဝင်စကြာဝဠာတစ်ခုလုံးရဲ့နောက်ဆုံးပန်းတိုင်တွေအကြောင်းကိုကျွန်တော်တို့နေ့စဉ်ဖတ်ရှုကြရမှာဖြစ်ပါတယ်ကျွန်တော်တို့စဉ်းစားကြည့်ကြရအောင်မိမိဘဝအပါဝင်ဘဝတွေအားလုံးကဘုရားထံတော်ကနေလာတာဖြစ်တယ်လေထဲမှာပြန်တန်းနဲ့ငှက်ကလေးတွေနဲ့မျက်ပင်တွေကိုဘုရားဆောင်းရှောက်တော်မူတယ်ဆိုလို့ရှင်ကို့ဘဝအတွက်ဒီထက်ပို့ပြီးတော့ဖြည့်ဆည်းပေးတော်မူမယ်မဟုတ်လားလို့ကိုရရှင်မေးတော်မူတယ်ယုံကြည်ခြင်းရဲ့စန့်ကျင်ဘက်ကမယုံကြည်ခြင်းမဟုတ်ပါဘူးယုံကြည်ခြင်းရဲ့စန့်ကျင်ဘက်က fear ကြောက်ခြင်းဖြစ်တယ်ဂါလိလျာပင်လယ်ထဲမှာမုန်တိုင်းပြင်းထန်တဲ့အချိန်တပည့်တော်ကြီးတွေကအိတ်နေတဲ့ကိုရော့ကိုနှိုးကြတဲ့အခါမှာယုံကြည်ခြင်းအားနည်းသောသင်တို့အဘဲ့ကြောင့်ကြောက်ရွံ့ကြသည်လို့မိန့်ဆိုတယ်။သင်တို့ဘာလို့ယုံကြည်ခြင်းမရှိကြရတာလဲလို့မိန့်ဆိုတာမဟုတ်ဘူး။သင်တို့ဘာလို့ကြောက်နေကြတာလဲလို့မိန့်ဆိုတယ်။ဘာလို့ကြောက်နေကြတာလဲ။ဘာတွေကိုကျွန်တော်တို့ဆိုးရင်ပြီးတော့ကြောက်နေကြတာလဲ။အကိုရဲ့အနာဂတ်ကိုကိုဘလို့မြင်တယ်လဲဆိုတာနဲ့ဘဝကိုသတ်မှတ်တာဖြစ်ပါတယ်။ရှည်ရည်အတွက်တွေးနေတယ်ဆိုတာကဘယ်လိုမျိုးတွေဖြစ်နိုင်တယ်လဲဆိုလို့ချင်းဥပမာပင်လယ်ထဲမှာရေနစ်နေတဲ့အချိန်ခဏနေဘာဖြစ်မလဲဆိုတာကိုစိုးရင်ပူပန်တွေးနေခြင်းမျိုးလာမဲ့မိနစ်ပိုင်းစက္ကန့်ပိုင်းခဏနေဆိုတာအတွက်တွေးနေခြင်းမျိုးဒါမှမဟုတ်လေအိမ်တော်ဘက်ရှာတွေးပါမလားဆိုတဲ့လာမဲ့နှစ်အနေငယ်အတွက်တွေးနေခြင်းမျိုးနောက်ပြီးတော့ပင်စင်စရိတ်စေးဘိုးစသဖြင့်အသက်ကြီးလို့ရှိရင်ဆိုတဲ့နောင်စေစုနှစ်တစ်ခုနှစ်ခုအတွက်တွေးနေခြင်းမျိုးဖြစ်နိုင်တယ်။ဘဝဆိုတာအကုန်လုံးကရှည်ရည်အတွက်ပဲဖြစ်နေတယ်။အဲ့တော့ရှည်ရည်သို့မဟုတ်အနာဂတ်ကိုရင်ဆိုင်ဖို့နည်းလမ်းနှစ်ခုပဲရှိတယ်။ယုံကြည်ခြင်းနဲ့လား၊ကြောက်စိတ်တွေနဲ့လားဆိုတာကိုရွေးချယ်ရမှဖြစ်ပါတယ်။တစ်ချိန်မဟုတ်တစ်ချိန်မှာကြုံရတဲ့ကြောက်စိတ်တွေရှိကြပါတယ်။ငင်းပယ်ခံမှကြောက်တယ်။အချစ်မခံမှကြောက်တယ်။လူတွေရဲ့ဝေဖန်ပြစ်တင်ခံရမှာကြောက်တယ်။ကျမ်းမာရေးမကောင်းဖြစ်လာမှာကိုကြောက်တယ်။ငွေကြီးကြီးအတွက်ပူပန်တယ်။နေရာအစ်စ်စိန်ခေါ်မှုအစ်စ်တွေကိုကြောက်တယ်။မအောင်မြင်မှာကိုကြောက်တယ်။ဘဝမှာအဖို့မရှိတရားထဲဖြစ်နေမှာကိုကြောက်တယ်။အောင်မြင်မှာကိုတော့မှကြောက်တာရှိတယ်။သခင်ယေရှုကိုအံ့အားသင့်စေတဲ့အကြောင်းဓမ္မတိကျမ်းစာထဲမှာဖော်ပြထားတဲ့ဖြစ်ရပ်တွေကယုံကြည်ခြင်းရှိခြင်းယုံကြည်ခြင်းကင်းမဲ့ခြင်းတွေနဲ့ပဲဆက်ဆက်ပြီးတော့ကိုရောကိုအံ့ဩစေတာဖြစ်ပါတယ်။ဥပမာရောမလူပြာတက်မှုကသူ့ရဲ့အစီကံတအုပ်ကိုကုသပေးဖို့ဂျူးလူမျိုးလူကြီးတွေကနေတဆင့်ကိုရောကိုတောင်းခံရမှာလူပြာတက်မှုကကိုရောကိုတိုင်ချွာလာဖို့တပည့်တော်မထိုက်တန်ပါဘူး။ကိုရောစကားတခွန်းမိန့်ယုံနဲ့ပျောက်ခင်းချမ်းသာရမှာဖြစ်ပါတယ်လို့ပြောတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းကြောင့်ကိုရောအာအသင်ခဲ့ရတယ်နောက်ဖြစ်ရတဲ့ခုကကိုရောရဲ့မွေးရဲ့ဇာတိမြေနာဇရက်မှာဖြစ်တယ်လူတွေကကိုရောကိုမာရီယာရဲ့သားလက်သမားတယောက်ဖြစ်တီးကြတယ်သူ့ရဲ့ညီအကိုမောင်နှမတွေကိုတီးကြတယ်ဒီထက်ပိုပြီးတော့ထူးခြားတဲ့သူတယောက်ဖြစ်သူတို့မယုံကြဘူးဒါကြောင့်သူတို့ရဲ့ယုံကြည်ခြင်းကင်းမဲ့မှုကြောင့်နာဇရက်မှာတကိုးတစုံတရာမပြုတ်လုံနိုင်ခဲ့ပဲနဲ့သူတို့ရဲ့ယုံကြည်ခြင်းကင်းမဲ့ခြင်းကြောင့်ကိုရောအံ့ဩခဲ့ရတယ်။ယုံကြည်ခြင်းနဲ့ကြောက်ချင်းကစိုးရင်စိတ်တွေလွန်ကဲခြင်းကဖရားအတွက်ဘလောက်အရေးပါတယ်လဲဆိုလို့ရှိရင်ယုံကြည်ခြင်းရှိခြင်းမရှိခြင်းကြောင့်ကိုရောကိုအံ့အားသင့်စေခဲ့ရတာဖြစ်တယ်။ယုံကြည်ခြင်းနဲ့ကြောက်စိတ်စိုးရင်ပူပန်မှုလွန်ကဲခြင်းဘာကြောင့်အရေးကြီးရတယ်လဲ။ကြောက်စိတ်ကဖရားဤဂုံတော်ဖရားဤအစွမ်းကိုတန္တရာဖြစ်ခြင်းဖြစ်တယ်ကြောက်စိတ်စိုးရင်စိတ်တွေဖြစ်နေခြင်းကဘုရားထက်ပူကြီးတဲ့ဘုရားထက်ပူဆွမ်းအားကြီးတဲ့ဘုရားဤထင်းချုံမှုအောက်ကနေလွတ်ထွက်နေတဲ့တစုံတရာရှိနေတယ်လို့ပြောနေခြင်းမျိုးဖြစ်ပါတယ်ဘုရားရဲ့ဖြစ်ရှိကိုငြင်းပယ်ခြင်းဘုရားကကိုယ့်အတွက်အကောင်းဆုံးတွေစီမံထားတော်မူတာကိုလက်မခံခြင်းဖြစ်ပါတယ်နောက်ဆုံးတော့ကာလမှာဖြစ်ဖြစ်မဲ့အကြောင်းအရာတွေကိုကိုရောမိန့်ဆိုတဲ့အခါမှာကိုရောကကောင်းကင်ရဲ့မြေကြီးပျောက်ကယ်သွားလိမ့်မယ်သို့တော့ငါဤနှုတ်တော်တဲ့စကားမူကားမကွယ်ပျောက်ရဘယ်လိုအခြေအနေမျိုးမှမဆို
မခွဲပြောင်းနိုင်တဲ့ဘုရားကြီးဂရိတော်တွေကကျွန်တော်တို့မျှော်မှန်းနိုင်တာထက်အနန္တအကောင်းဆုံးဖြစ်မယ်ဆိုတာကိုယုံကြည်နိုင်အောင်ကြီးစွာကိုတောင်းပန်ကြရမှာဖြစ်ပါတယ်။ရောက်စီတိုင်းကိုဘုရားရှင်ဆက်လက်၍ကောင်းချီးပေးတော်မူပါစေ။